EP.70-Inle Horse Club Nyaung Shwe ya so yin phin khyi twa mya a myin si pi lo Nyaung Shwe myu ne ni twai che let taw ya mya ye nei thai mu mya a le la yan ne tamo a la pa mya ku khan sa pi lo a pan phi si nai do win saung mu le be phit par de khmyar di si wa yi ye adika phit di la mu ga ro mat swe swe le me phit par de tu ma ga UK 8 ka thauk pan pi lo business innovation facility apwe ga taw yun chin par de PPIC products and packages innovation competition ga ni su chi myin ngwe dollar 2000 ya shi pi de naw ma ro tu ma ye aim mek le ko account the phor sa tin lou kan ge da be phit par de ကျမတို့ရှမ်းပြည်ဒေသဆိုရင်ခီးသွားတဲ့တွေအရန်ကိုများပါတယ်အဲ့မှာအမျိုးမျိုးသောဝန်ဆောင်မှုတွေကိုပေးနေကြရရှင့်ကျမကတော့သူတို့နဲ့မတူတဲ့ဝန်ဆောင်မှုမျိုးဧည့်သည်တွေကိုဝန်ဆောင်မှုမျိုးပေးခြင်းတဲ့အတွက်ကြောင့်ကျမတို့ဒီဝတ္တနာနဲ့တစ်ထက်တည်းကြတဲ့ဒီမြင်းစည်းခြင်းလုပ်ငန်းကိုရွေးချယ်ပြီးတော့လုပ်ဖြစ်ခဲ့တာပါရှင်ကျမတို့ဒီမြင်းစည်းခွင့်မှာဆိုလို့ရှိရင်ကွင်းပတ်စည်းဝန်ဆောင်မှုအပြင်ကိုတခြားတောင်ပေါ်မြင်းစည်းတွေလည်းစီစဉ်ပေးနေပါတယ်တနအိတာခီးစဉ်ဆိုလို့ရှိရင်လည်းရွေးချယ်စရာနေရာနှစ်နေရာရှိတယ်ရှင်ရွာတွေသွားမလား winery ပေါ့နော်ကျမတို့ဒီက red mountain winery ကိုလည်းသွားလို့ရပါတယ်ကျန်တဲ့နှစ်နာရီခီးစဉ်ဆိုလို့ရှိရင်ဂူတွေကိုသွားပြီးတော့တောင်ပေါ်မြင်းစည်းရင်းနဲ့လေ့လာလို့ရပါတယ်ကျန်တဲ့နေ့တစ်ဝက်ခီးစဉ်ကတော့ကျမတို့ရဲ့နေရာအကောင်းဆုံးတွေကိုအားလုံးစုစည်းပြီးတော့ကျမတို့ရေးဆွဲထားတဲ့အကောင်းဆုံးသောခီးစဉ်လေးပါအဲဆိုရင်အဲ့ဒီခီးစဉ်မှာဆိုလို့ရှိရင်အဲ့တဲ့တွေကမြင်းစည်းရင်းနဲ့တဘာဝတရားတွေကိုအပြည့်ဝခန့်စားနိုင်တဲ့ခီးစဉ်လေးပါရှင်ကျမတို့မြင်းစည်းကွင်းမှာဆိုလို့ရှိရင်မြင်းကောင်ရေ12ကောင်ရှိပါတယ်။အဲ့တဲ့တွေများလို့ရှိရင်ကျမတို့ကဒေသခံတွေမှာရှိတဲ့မြင်းတွေကိုလည်းယူပြီးတော့သုံးပေးပါတယ်ရှင်။ဒေသခံမြင်းကတော့48ကောင်ရှိပါတယ်။ဒီရွာနာမြင်းတွေကိုယူသုံးခြင်းအပြင်ဒေသခံတွေလည်းတစ်ဖက်တစ်လမ်းအဝင်ငွေပို့တိုးသလိုကျမတို့လုပ်ငန်းပိုင်းဆိုင်ရာလည်းပို့ပြီးတော့အဆင်ပြေချုံးဝေ့ပြီးတော့ကျမတို့လုပ်ငန်းတွေပို့ပြီးတွင်ကျစေပါတယ်ရှင်။အာဒီကျမတို့တက်ရှိနေတရှိမြင်းတရဝနဲ့လှူရတဲ့အတွက်ကြောင့်ကျမတို့ဒီလုံကြုံစိတ်ချမှုပိုင်းကိုအရင်အလေးထားထားပါတယ်ကျမတို့မြင်းမစည်းခင်ဆိုလို့ရှိရင်မြင်းတွေရဲ့ဒလေးစရိုက်တဘာဝတွေကိုပြောဆိုရှင်းပြပြီးတော့မြင်းစည်းသူအတွက်လည်းလုံကြုံမှုရှိအောင်ကျမတို့ကဟဲလမက်ပေးပြီးတော့စောင်းနေဒီဘဝရဲ့တစ်ခုမှာအိုင်ဒီယာဆိုတာတယောက်တည်းဖော်ဆောင်လို့ရပေမဲ့တကယ်တမ်းအောင်မြင်ဖို့ဆိုရင်ဒေသခံတွေပူးပေါင်းပါဝင်ဆောင်ရွက်ဖို့လိုပါတယ်ဒါမှလည်းရေရှိတည်တံ့အောင်မြင်တဲ့စီးပွားရေးဖြစ်မယ်လို့ယုံကြည်ပါတယ်ပုံမှုပြပြဆုံးပြီးစိတ်ဝင်စားဖွယ်ကောင်းတဲ့စီးပွားရေးအချက်အလက်တွေကိုရယူချင်တဲ့ဆိုရင်တော့ www.bangkokband.com/ideacandu ကိုကလစ်တစ်ချက်သာနှိပ်လိုက်ပါဒါမှမဟုတ် YouTube ထဲကိုဝင်ပြီးတော့ Idea Candu Channel ကိုရိုက်ထည့်လိုက်ရုံပါပဲကျေးဇူးတင်ပါတယ်ဗျာ